မင်္ဂလာမနက်ခင်းပါရှင်နေပြည်တော်မူလီဝတာနယ်ဆလာပြည်တာညွှန်ကြားမှုဦးစီးဌာနမှာ2024ခုနှစ်နိုဝင်ဘာလ9ရက်နေ့မနက်9နာရီအချိန်ထုတ်ပြန်တဲ့မူလီဝတာသတင်းများကိုတင်ပြပါမယ်ရှင်ဒီကနေ့မနက်6နာရီခွဲအချိန်တိုင်းထွာရရှိခဲ့တဲ့အနေအဆအပူချိန်များမှာနေပြည်တော်မှာ27ဒီဂရီဆယ်စီယပ်80ဒီဂရီဖာရန်ဟိုက်ရန်ကုန်မြို့နဲ့မန္တလေးမြို့တို့မှာ22ဒီဂရီဆယ်စီယပ်82ဒီဂရီဖာရန်ဟိုက်ဇီရိုဖြစ်ကြပါတယ်ဒီကနေ့မနက်6နာရီခွဲအချိန်မူလီဝတာကျူရူမှာဖဲ့ရရှိတဲ့ပုံရကပ်ပလီပင်လယ်ပြင်ဘင်္ဂလားပင်လယ်အရှိအလယ်ပိုင်းနဲ့တောင်ပိုင်းတို့မှာတည်အသေးတင်မှာတည်တူထနေပြီးတန်ဘင်္ဂလားပင်လယ်မှာတည်အနှဲငယ်ဖြစ်ထွန်းနေပါတယ်မြန်မာနိုင်ငံပေါ်မှာကတော့အရာဝတီတိုင်းဒေသကြီးမှာမိုးတိမ်တောင်များဖြစ်ထွန်းလျက်ရှိပြီးအဆိုပါမိုးတိမ်တောင်များရွှေလျားနေရာတစ်ချောင်းမှာမိုးရွာသွန်းခြင်းနဲ့အတူလေပြင်းတိုက်ခတ်ခြင်းမိုးထစ်ကြုံခြင်းမိုးကျိုးပြစ်ခြင်းပျက်စီးလက်ခြင်းနဲ့မိုးထစ်ကျွေခြင်းစတဲ့မိုးလေဝသဖြစ်စဉ်များဖြစ်ပေါ်နိုင်မှာတဖြစ်ကြိုတင်သတိပြုနိုင်မှာရဲ့အကြံပြုအပ်ပါတယ်ကျန်းမာရေးဒေသကြီးနဲ့ပြည်နယ်များမှာတည်အသေးတင်မှာတည်ထူထက်နေတာကိုတွေ့ရပါတယ်ဒီကနေ့မြန်မာစံတော်ချိန်6နာရီခွဲအချိန်တိုင်းထွာချက်များအရာတောင်တရုတ်ပင်လယ်ပြင်မှာဖြစ်ပေါ်နေတဲ့တိုင်ဖွန်းမော်နာရင်ရှင်ဟာအနောက်ဘက်သို့ရွှေ့လျားနိုင်တယ်လို့ခန့်မှန်းရပါတယ်။ဘင်္ဂလားပင်လယ်အခြေအနေကတော့ကပ်ပလီပင်လယ်ပြင်ဘင်္ဂလားပင်လယ်အရှေ့လယ်ပိုင်းနဲ့တောင်ပိုင်းတို့မှာတိမ်သေးတယ်မှာတည်ထူထနေပြီးကျယ်ဘင်္ဂလားပင်လယ်မှာတိမ်နှဲငယ်ဖြစ်ထွန်းနေပါတယ်။မြန်မာပင်လယ်ပြင်မှာမြန်မာကန်ယူရန်တစ်လျှောက်နဲ့ကဲလွန်ပင်လယ်ပြင်တို့မှာတခါတည်းရန်မိုးတက်လေပြင်းများကြာရောက်ပြီးလှိုင်းသေးတယ်မှာလှိုင်းကြီးနိုင်ပါတယ်။မိုးတက်လေပြင်းကြခြင်းရေပြင်းပြင်းပြင်းလျားတနားကိုမိုင်30မှ35မိုင်အထိတိုက်ခတ်နိုင်ပါတယ်။လှိုင်းမြင်မှာမြမကဲရဲတချောင်းနဲ့ကဲလိုပင်လေပြင်းတို့မှာခုနှစ်ပေမှ9ပေခဲရှိနိုင်ပါတယ်။ဒီကနေ့ညနေအထိခမန်းချက်များအနေနဲ့ကတော့ကချင်ပြည်နယ်နဲ့စကိုင်းတိုင်းဒေသကြီးထပ်ပိုင်းတို့မှာနေရာကွက်ကြားရှင်းပြည်နယ်ရခိုင်ပြည်နယ်မကွေးတိုင်းဒေသကြီးစကိုင်းတိုင်းဒေသကြီးအောက်ပိုင်းမန္တလေးတိုင်းဒေသကြီးနဲ့ရှမ်းပြည်နယ်မြောက်ပိုင်းတို့မှာနေရာကျကျကရင်ပြည်နယ်နဲ့တနင်္သာရိုင်းဒေသကြီးတို့မှာနေရာစစ်စစ်နဲ့အေယာဝတီတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးပဲခူးတိုင်းဒေသကြီးမွန်ပြည်နယ်နေပြည်တော်ကယားပြည်နယ်ရှမ်းပြည်နယ်တောင်ပိုင်းနယ်အရှေ့ပိုင်းတို့မှာနေရာအနှံ့ပြမှုတချုံရွာပြီးအေယာဝတီတိုင်းဒေသကြီးမှာနေရာကွဲမှုကြီးနိုင်ပါတယ်။နေပြည်တော်နဲ့အနီးတစ်ဝိုက်အတွက်ဒီကနေ့ညနေအထိမူးလေဝသအခြေအနေခန့်မှန်းချက်မှာမှုတချုံရင်နေရာကွက်ကြားမှုရွာပါမယ်။အမြင့်ဆုံးအပူချိန်မှာ25ဒီဂရီဆယ်စီယပ်89ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။ရန်ကုန်မြို့နယ်အနီးတစ်ဝိုက်အတွက်ဒီကနေ့ညနေအထိမူးလေဝသအခြေအနေခန့်မှန်းချက်မှာလည်းမိုးထစ်ချုံ၍နေရာကွက်ကြားမိုးရွာပါမယ်။အမြင့်ဆုံးပူချိန်မှာ25ဒီဂရီဆယ်စီယပ်89ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။မန္တလေးမြို့နယ်အနီးတစ်ဝိုက်အတွက်ဒီကနေ့ညနေအထိမိုးလေဝသအခြေအနေခန့်မှန်းချက်မှာလည်းမိုးထစ်ချုံ၍နေရာကွက်ကြားမိုးရွာပါမယ်။အမြင့်ဆုံးပူချိန်မှာ26ဒီဂရီဆယ်စီယပ်89ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။နောက်နေ့ရက်အတွက်ခန့်မှန်းချက်များအနေနဲ့ကတော့နေပြည်တော်ရှမ်းပြည်နယ်၊ကယားပြည်နယ်၊ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာနေရာကျကျမှနေရာစိစိမူးထစ်ချုံရွာနိုင်ပါတယ်။အခုတင်ပြရတာကတော့ဒီကနေ့မနက်9နာရီအချိန်ထုတ်ပြန်တဲ့မိုးလေဝသတင်းများပဲဖြစ်ပါတယ်။ကိုစိတ်နှပြအကျမ်းမှချမ်းသာကြပါစေရှင်။